ရာသီအလိုက်ပွဲတော်တွေကျင်းပပြီဆိုတာနဲ့ရိုးရာမုန်တွေအများပြားထွက်ရှိလာတာဟာမြမာတွေရဲ့ဓလိလူတောင်ဆိုနိုင်ပါတယ်။ပြီးဆုံးသွားပြီဖြစ်တဲ့တောင်ပြုံးပွဲတော်မှာလည်းဒေသအလိုက်တက်ဆိုင်ရာမုန်မျိုးစုံရောင်းချနေကြတာအများကြီးပါ။ဒေသထွက်ကုန်မုန်တွေကိုစိုင်းမာရင်လက်လက်ဆက်ဆက်ပြင်ဆင်ကြချက်ချင်းရောင်းချကြနဲ့ကြော်စရာတောင်ကောင်းနေပါသေးတယ်။တောင်ပြုံးရာသီမှာတော့ကရီကရာမုန်မျိုးစုံဆလူမုန်နဲ့ကောင်းချင်းမုန်တို့တွေနေရာအနှံ့တွေ့နေရပါတယ်။ကရီကရာကမှသုံးတက်ကိကီကီယာမလိုင်းကီကီယာတကြားတဆုပ်ကီကီယာနဲ့ကောင်းရင်းဆလူမုံဆိုပြီးရောင်းချနေပါတယ်မင်းနှပရဲ့တောင်ပြုံးပွဲမှာကီကီယာမုံမျိုးစုံတွေအယောင်းလိုက်ပေမဲ့ပွဲနီးမှာဆိုင်ကန်းရခဲ့တာကြောင့်ဆိုင်ကန်းကဈေးကြီးတဲ့အခက်ခဲကလွဲရင်အယောင်းဝယ်ကောင်းပါတယ်လို့မရေယာသူခိုင်တစင်ကပြောပါတယ်နေ့တက်စားနောက်ကြတယ်မှာဘာလို့လဲဆိုင်ငန်းကားတွေကလည်းဈေးကြီးတော့ကြတော့ညီမကြီးတို့ကအသက်ဆုံးရတယ်မှာဘလို့ဆိုရင်ညီမကြီးတို့ကြိုရောက်တယ်လေတောင်မင်းပွဲနားမိတမရတာဆိုင်ငန်းကကောင်းကြီးရဲ့သူကတကြားရဲ့ပြီးတော့ထောပက်တွေရဲ့မလိုင်းတွေရဲ့သူကနေပြီးတော့အကုန်နေပြီးတော့သူကကဲလေးတဲ့ဟိုမှာအပုံထည့်ပြီးတော့တက်ရတာမှာတောင်မင်းပွဲဆိုတော့ဒီမုတ်တရားရောင်းရတယ်မှာဟိုကကိုရော့ပွဲဆိုတော့ဒီမုတ်စားများကြတယ်မလိုင်းကီကီရဲ့အမသူကတကြားနှူးစုပ်ရဲ့ပြီးတော့ဆက်လူမုတ်ရဲ့အမပြီးတော့သုံးတက်ကိတ်ရဲ့မှာသွားတာရောင်းရတယ်မှာဒီတဲ့ချိန်မှမဒီလိုမဟုတ်တယ်ထွက်တာမှာကရီကရာဆိုတာကောင်းရင်းထောပတ်နဲ့မလိုင်းတွေကိုနေပြီးကန့်လေးတဲ့ထဲသုံးသက်ဖြစ်အောင်လုပ်ရတာပါကရီကရာလုံးဖြစ်ဖို့ကတော့လက်နဲ့ပြန်ပြီးအလုံးလေးတွေပြန်လုံးရပါတယ်ဆလူမုံကတော့ကောင်းရင်းနဲ့ထညက်ကိုရောချိုပြီးဖတ်တွေနဲ့ထုတ်ပြီးရောင်းချတာပါဒေတာထွက်ကုန်မုံတွေရဲ့အဓိကပါဝင်ပစ္စည်းကတော့ကောင်းရင်းနဲ့ထညက်ဖြစ်ပါတယ်စားသုံးသူတွေလည်းဘေးဥပတ်กินပြီးမင်းနှပပွဲတော်လာတဲ့သူတွေအတွက်အိမ်ပြန်လက်ဆောင်အမှတ်အသားတစ်ခုရေလို့တောင်းဒေသခံတွေကယူဆထားပါတယ်